မင်္ဂလာပါရှင်2024ခုနှစ်အောက်တိုဘာလ26ရက်နေ့ရက်နေ့လည်ငယ်သတင်းကိုတင်ဆက်ပေးပါမယ်။ကျွန်မကတော့မှုမှုပါရှင်။သုံးသက်တိုက်ခန်းအစွန်ပေါ်ကပြုတ်ကျကန်ဒီခလေးငယ်ကိုကယ်ခဲ့တယ်။မြန်မာနိုင်ငံသားကိုစင်ကာပူနိုင်ငံကဆုချီးမြှင့်လိုက်ပါတယ်။ဘီလင်းမြို့နယ်မှာဗိုလ်မှူးလွင်ကိုကိုချေးဖာပွန်တိုက်ပွဲမှာတေဆုံးသွားပါတယ်။သူ့ရဲ့နာရေးဖိတ်စာမှာတော့စစ်တပ်ယာဒူးထည့်မထားပါဘူး။အစ္စရေးကအီရန်ကိုလက်တော့ပြန်တိုက်ခိုက်လိုက်ပါတယ်။အဆိုတော့လင်းလင်းရဲ့အပြင်းစားတခြင်းတစ်ပုတ်နဲ့တပုံကော်ဖီအကြောင်းကိုလည်းနားဆင်ရမှာပါရှင်။ဒီသတင်းတွေနဲ့အတူဒီနေ့နေ့လည်ခင်းရဲ့ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်။ပထမဆုံးသတင်းတစ်ပုတ်အနေနဲ့စင်ကာပူနိုင်ငံမှာ3လွာတိုက်ခန်းအစွန်ဘော်ကိုရောက်ရှိနေပြီးပြုတ်ကျခါနီးအနေရနဲ့ရင်ဆိုင်နေရတဲ့ခလေးငယ်ကိုကယ်ခဲ့တဲ့မြန်မာနိုင်ငံသားကိုစတူရအောင်နဲ့ဘင်္ဂလားဒေ့ရှ်နိုင်ငံသားတို့ကိုစင်ကာပူ Civil Defense Force SCDF Community Life Saver Award ဆုချီးမြှင့်လိုက်ကြောင်းစင်ကာပူကလာတဲ့သတင်းတွေအရသိရပါဗါဒ်အော်တိုဘာလ20ရက်နေ့နနက်7:50မိနစ်စင်ကာပူနိုင်ငံတွင်အလုတ်လုံနေတဲ့ဘင်္ဂလားဒေ့ရှ်နိုင်ငံသားကားစီယာနဲ့မြန်မာနိုင်ငံသားအလုတ်သမားစေတုတ်သမားကိုစတူရအောင်တို့ကသုံးလွာတိုက်ခန်းအစွန်မှာရောက်ရှိပြီးပြုတ်ကျခါနီးအန္တရာယ်နဲ့ရင်ဆိုင်နေရတဲ့ခလင်းငယ်တအုပ်ကိုမြင်တွေ့ခဲ့ကြတာပါအဲဒီနောက်မှာဘင်္ဂလားဒေ့ရှ်နိုင်ငံသားကားစီယာကကိုစတူရအောင်ကိုချမ်းပို့ပြီးကလေးငယ်ရှိတဲ့နေရာတိုက်ခန်းအစွန်ဘော်ကိုရောက်ရှိစေဖို့ကူညီပေးခဲ့တာပါကလေးငယ်ကိုကိုစတူရအောင်ကဘေးမတိရမခပဲကယ်ဆယ်နိုင်ခဲ့ပါတယ်အော်တိုဘာလ25ရက်နေ့မှာစင်ကာပူအာနာပိုင်တွေကကလေးငယ်ကိုကယ်ဆယ်ခဲ့တဲ့မြန်မာနိုင်ငံသားစတူရအောင်နဲ့ဘင်္ဂလားဒေ့ရှ်နိုင်ငံသားတို့ကိုစင်ကာပူ Civil Defense Force SCDF Community Life Saver Award ဆုချီးမြှင့်လိုက်ကြောင်းသိရပါတယ်ကလေးငယ်ကိုတိုက်ခန်းအစွန်ဘော်အထိတက်ရောက်ကဲတင်ခဲ့တဲ့ကိုစတူရအောင်ကခလေးအတွက်ငါအရန်စိုးရင်ကြောက်လန့်မိတယ်။ငါအတွက်ငါတော့မကြောက်ဘူး။တကယ်တမ်းလူတွေအများကြီးဝမ်းကြီးနေကြတော့ပိုပြီးစိတ်လှုပ်ရှားရတယ်။ခလေးကအရန်ကိုကြောက်နေတယ်၊သူ့လက်တွေအရန်အေးဆက်နေတယ်။ခလေးကကျွန်တော်ပခုံးကိုတင်းတင်းကြက်ကြက်ကိုဖတ်ထားတာလို့စင်ကာပူသတင်းဌာနတစ်ခုကိုပြောထားပါရဲ့ရှင်။နောက်ထပ်သတင်းပုတ်အနေနဲ့မွန်ပြည်နယ်ဘီးလင်းမြို့မှာပုံမှုလွင်ကိုကိုချေးတီကရင်ပြည်နယ်ဖာပုံမြို့မှာတာဝန်ကျနေတဲ့အချိန်ရှိခါသွားထုတ်ဖို့အတွက်စစ်ကြောင်းကိုဥဆောင်သွားရင်သွားရောက်တဲ့အချိန်မှာတိုက်ခိုက်ခံရကတေဆုံးသွားကြောင်းမိသားစုနဲ့နှိဇက်သူတွေကပြောပါတယ်။အော်တိုဘာလ23ရက်နေ့နံနက်ပိုင်းမှာဖားပုံမှာတာဝန်ကျတဲ့ဗိုလ်မှူးလွင်ကိုကိုချေးကစစ်သား30နဲ့ရှိခါထုတ်ဖို့သွားတဲ့အချိန်မှာ KNN နဲ့ဥဆောင်တဲ့တော်လန်ရေးတပ်ဖွဲ့တွေရဲ့တိုက်ခိုက်မှုကြောင့်တေဆုံးခဲ့ရပါတယ်။တေဆုံးတဲ့အချိန်မှာမိသားစုတွေကအလောင်းကိုပြန်မရခဲ့ပါဘူး။ဗိုလ်မှူးလွင်ကိုကိုချေးက 2IC အဖြစ်နဲ့တဝဲတက်မှာတာဝန်ကြတယ်တဝဲတက်ကိုကရင်ပြည်နယ်ဖာပုံဘက်မှာရှေ့တန်းပို့ထားတာအဲ့ဒါရိတ်ခါထုတ်ဖို့သွားရင်းနဲ့တေဆုံးနဲ့အလောင်းပြန်မရဘူးလို့မိသားစုနဲ့နှိဇက်သူကရှင်းပြပါတယ်ဘီလင်းမြို့မှာရှိတဲ့ဗိုလ်မှူးလွင်ကိုကိုချေးရဲ့ကျန်းရစ်သူမိသားစုတွေကနိုင်ရဲရက်လဲဆွန့်သွပြုတ်လုဖို့နိုင်ရဲဖိတ်စာဝင်ငါရာမှာစစ်တပ်ယာရုကိုဖော်ပြထားခြင်းမရှိကြောင်းလည်းသိရပါတယ်ရှင်နောက်ထပ်သတင်းတစ်ပုတ်အနေနဲ့ဒီကနေ့စနေနေ့မနက်အစောပိုင်းမှာပဲအီရန်ကစစ်ရေးပြစ်မှတ်တွေကိုတိုက်ခိုက်မှုတွေလုပ်ခဲ့တယ်လို့ Israel စစ်တပ်ရဲ့ပြောရေးဆိုခွင့်ရှိသူ Daniel Hagri ကထွက်ပြောပါတယ်။ကမ္ဘာပေါ်ရှိအခြားသောချုပ်ချာအာဏာပိုင်နိုင်ငံတွေလို့ Israel နိုင်ငံကလည်းတုံ့ပြန်ဖို့အခွင့်အရေးနဲ့တာဝန်ရှိတယ်လို့ Israel စစ်တပ် IDF ရဲ့ပြောရေးဆိုခွင့်ရှိသူကပြောပါတယ်။2023အောက်တိုဘာလ9ရက်နေ့ကလည်း Iran နဲ့သူ့ရဲ့ဒေသတွင်းအပေါင်းအဖော်မဟာမိတ်တွေက Israel ကိုစစ်တိုက်တိုက်ခိုက်နေတာကြောင့်ဒီလိုတုတ်ပြန်တာလို့ Israel ဘက်ကအကြောင်းပြပါတယ်ကျွန်တော်တို့ရဲ့ခံစစ်နဲ့ထိုးစစ်ဆန်းရည်တွေကိုအပြည့်အဝစုဆောင်းထားပါတယ်လို့ Israel စစ်တပ်ကကြေကြော်ပါတယ် Israel နိုင်ငံနဲ့ Israel ပြည်သူတွေကိုကာကွယ်ပေးဖို့လိုအပ်တာမှန်သမျှကိုကျွန်တော်တို့လှုပ်ဆောင်သွားမှာပါစစ်တပ်အကြီးအကဲတွေကသူ့ရဲ့တုတ်ပြန်မှုနဲ့ပတ်သက်တဲ့မိန့်ခွန်းမှာထည့်ပြောပါတယ် Iran သတင်းတွေမှာလည်း Iran မြို့တော် Tehran နဲ့ကာရန်မြို့တွေမှာဒီနေ့မနက်အစောပိုင်းမှာပောက်ကွဲသံတွေကြားနေရတယ်လို့ဖော်ပြထားပါတယ်။အီရန်ထောက်လှမ်းရေးဘက်ကတော့တေလောင်တဲ့ပောက်ကွဲသံတွေကအီရန်ရဲ့လေကြောင်းကာကွယ်ရေးစနစ်ကတုတ်ပြန်သံတွေဖြစ်နိုင်တယ်လို့နိုင်ငံပိုင်ရုပ်သံမှာတုတ်ပြန်ထားပါတယ်။အင်ဖြူရောကတော့အစ္စရေးရဲ့အီရန်ကိုတိုက်ခိုက်မှုကိုမိမိကိုယ်ကိုခုခံကာကွယ်ခြင်းအဖြစ်နားလည်ကြောင်းပြောပါတယ်။ဒါပေမဲ့သမ္မတဘိုင်ဒန်ကတော့အီရန်ရဲ့နျူကလ িয়ার ဟာသုတေသနအဆောက်အုံတွေနဲ့ရင်နာလုပ်ငန်းတွေကိုပြစ်မှတ်ထားတာကိုတော့လက်ခံမှာမဟုတ်ဘူးလို့ပြောပါရယ်စနေနေ့မနက်အစောပိုင်းကအီရန်ကိုအစ္စရေးရဲ့တိုက်ခိုက်မှုတွေမှာအမေရိကန်ပါဝင်ပတ်သက်ခြင်းမရှိဘူးလို့
မရိကန်ကာကွယ်ရေးအရာရှိတဦးက BBC ကိုပြောပါတယ်ရှင်နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့တော်လန်အမှုပညာရှင်အဆိုတော်လင်းလင်းရဲ့ပြင်းစားတခြင်းတစ်ပုဒ်နဲ့တော်လန်ထောက်ကုံဖြစ်တဲ့တပုံကော်ဖီအကြောင်းကိုလည်းနားဆင်ကြရအောင်ပါရှင်မင်္ဂလာပါခင်ဗျာဒီနေ့မှာတော့တော်လန်ပြည်သက်တွေအတွက်ကော်ဖီတောင်းရင်အဆိုတော်လင်းလင်းရဲ့အပြင်းစားတခြင်းလေးတစ်ပုဒ်ကိုနားဆင်နိုင်မယ့်အခွင့်အရေးလေးအကြောင်းကိုတင်ဆက်ပေးပါမယ်ပရိသတ်တွေအနေနဲ့တပုံတော်လင်းရဲ့ထုတ်ကုန်တွေကတခုဖြစ်တဲ့ Espresso Coffee ကိုတောင်းရင်းလင်းလင်းရဲ့အပြင်းစားသခြင်းတစ်ပုဒ်ကိုနားဆင်လို့ရပြီဖြစ်ပါတယ်။တော်လန်ထုတ်ကုန်ကနေ Green Tea Espresso Original Tea တို့ကိုကမ္ဘာနိုင်ငံအသီးသီးကိုထုတ်လုပ်ဖြန့်ချိလျက်ရှိပြီးအဲ့ဒီတဲက Espresso ကို Espresso Fine အနုမုံနဲ့ Espresso Would Be Assist ဆိုပြီးနှစ်မျိုးထပ်မံထုတ်လုပ်ထားတာပါ။အသစ်ထပ်မံထုတ်လုပ်လိုက်တဲ့ Espresso Coffee မှာတော့အဆိုတော်လင်းလင်းနဲ့တပုံကော်ဖီတို့ပူးပေါင်းပြီးကော်ဖီတောင်းရင်တခြင်းနားထောင်လို့ရမယ်အခွင့်အလေးတစ်ခုကိုဖန်တီးပေးထားပါဗျ။အဲ့ဒီဖန်တီးမှုလေးကတော့ကော်ဖီတို့ရဲ့ကြောဘက်မှာကျူအာကုတ်လေးပါလာမှာဖြစ်ပြီးကျူအာကုတ်ကိုစကန်ဖတ်လိုက်မယ်ဆိုရင်ဘယ်မှမမကြဘူးသေးတဲ့အဆူရောလင်းလင်းရဲ့တုံခါမှုလို့အမည်ပေးထားတဲ့အပြင်းစားတခြင်းအသစ်ဆက်ဆက်ကိုနားဆင်နိုင်မှာဖြစ်ပါတယ်။ထုတ်ပို့မှုတည့်ရက်ပြီး quality ပြည့်မီတဲ့ espresso coffee ကိုအော်တိုဘာလ16ရက်နေ့ကနေစပြီးတထုပ်ကိုထိုင်းဘတ်180နဲ့ထိုင်းနိုင်ငံတွင်းလုံးမှာဝယ်ယူလို့ရပြီဖြစ်ပါတယ်။တခြားနိုင်ငံတွေအနေနဲ့ကတော့ရက်အနည်းငယ်တွင်ဝယ်ယူလို့ရအောင်စီစဉ်ဆောင်ရွက်နေတယ်လို့ဆိုပါရယ် Espresso Coffee ကိုဝယ်ယူအားပေးသူတွေအနေနဲ့ Coffee ဓာတ်ပုံလေးတွေတင်တဲ့အခါနောက်ကျောမှာပါတဲ့ကြွအကုပ်လေးကိုအုပ်ပြီးတင်ပေးကြဖို့မြေတားရက်ခံထားပါရယ်ဒါအပြင်ရိုးရိုး Coffee ကိုမှောက်ချင်သူတွေအနေနဲ့အချောင်းမြို့မြောက်ကြောင်ပစ္စည်းကြံ့ကြမှုတွေဖြစ်ပေါ်နေတဲ့အတွက်ပစ္စည်းမြောက်သေးပါကလဲယူချင်တဲ့ဆိုရင် Espresso နဲ့လဲယူနိုင်မှာဖြစ်ကြောင်းအသိပေးထားပါရယ်ဒီ Espresso Coffee ကိုတော်လန်အမှုပညာရှင်ကိုလင်းလင်းနဲ့ပူပေါင်းထုတ်လုပ်ထားတာဖြစ်ပြီးရရှိလာတဲ့အကျိုးမြတ်တွေဟာတော်လန်ရင်ထဲကိုတိုက်ရိုက်စီဝင်သွားမှာဖြစ်ပါတယ်။တပုံတစ်စိမ့်နဲ့တော်လန်ထုတ်ကုန်ဟာတော်လန်ရင်ကာလာမှာပေါက်ဖွားလာတဲ့ထုတ်ကုန်တစ်ခုလည်းဖြစ်ပါတယ်။ပြည်တွင်းကနေထွက်ရှိပြီးအစင်တန်းမီရဲ့လက်ဖက်ချောင်းနဲ့ကော်ပီတွေကိုရမုံငွေဖြစ်ရောင်းချပေးနေတာပါ။တော်လန်ပြည်သူတွေတောက်သုံးလိုက်တဲ့တပုံကော်ဖီတန်ကုန်ဟာစစ်ကောင်စီတပ်သားတွေရဲ့အုံနောက်ထဲဖောက်ဝင်သွားတဲ့ကြည်တောက်လေးဖြစ်နိုင်သလိုစစ်ကောင်စီရဲ့ကြည်တောက်ကိုတားဆီးလိုက်တဲ့အသက်ငယ်အုပ်ထုပ်တလုံးလည်းဖြစ်လာနိုင်ပါတယ်။ဒါကြောင့်တော်လန်ပြည်သူတွေအနေနဲ့နိုင်ငံခြားထုတ်ကော်ဖီတွေအစားတော်လန်ထုတ်ကုန်တပုံ Espresso Coffee ခပ်ပြင်းပြင်းကိုတောက်သုံးရင်းတော်လန်အမှုပညာရှင်ကိုလင်းလင်းရဲ့အပြင်းစားသခြင်းအသစ်ကိုနားဆင်ခန်းစားပြီးတော်လန်ရင်းကိုပံ့ပိုးပေးကြဖို့တော်လန်ပရိသတ်ကြီးကိုအသိပေးနှိုးဆော်လိုက်ရပါတယ်ခင်ဗျာ။ဒီနေ့နေ့လည်ခင်းရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ပြည်သူအားလုံးကိုစိတ်နှပြကျမ်းမာချမ်းသာပြီးဆရာနာရှင်စနစ်ဆိုလောက်အောက်ကနေအမြန်ဆုံးလွတ်မြောက်ကြပါစေရှင်
Sandra Piani, Nangan Robo to Sitani.